အားလုံးပဲမင်္ဂလာပါမာရှယ်မြန်မာကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့မနေ့ညကထုတ်သက်သွားခဲ့တဲ့ကိုဆိုလင်းဦးနဲ့ဘုန်းစီတို့ရဲ့ပွဲကိုပွဲပြီးတုံ့ပြန်ဆိုတာထက်ကျွန်တော်ဘာတွေမြင်တွေ့ခဲ့ရတယ်လဲဘယ်လိုတွေအားပေးခဲ့ရတယ်လဲဆိုတာကိုပြသတို့ကိုပြန်ပြီးတော့ဖောက်ပယ်ချနေတာပေါ့နော်ဒီပွဲကကျွန်တော်ရဲ့အပြင်မှာသွားကြည့်တဲ့အတွေ့အကြုံအားဆိုလို့ရှိရင်၃ပွဲမြောက်ပွဲလေးဖြစ်တယ်ပေါ့နော်ကိုဆိုလင်းဦးရဲ့ပွဲကိုတော့ကျွန်တော်အနေနဲ့အပြင်မှာအခုမှစပြီးတော့ကြည့်ဘူးတာပါဗျဒါပေမဲ့ကျွန်တော်အရင်ပွဲနဲ့မတူဘူးဗျအခုကတကယ်ချင်းနှစ်ယောက်လည်းပါလာတယ်ပေါ့နော်သူတို့နှစ်ယောက်ကအဲစောက်လို့ရေလို့သမားတွေပြအဲ့တော့သူတို့အလုပ်ပြီးတဲ့အချိန်ထိကျွန်တော်စောင့်ရတာဆိုတော့ကျွန်တော်နည်းနည်းလေးနောက်ကျသွားတယ်ပေါ့နော်6နာရီခွဲကျော်9နာရီထိုးကနေလောက်မှကျွန်တော်ရောက်သွားတယ်ပေါ့ရောက်သွားတဲ့အချိန်မှာကျွန်တော်လက်မှတ်ယူဖို့အတွက်ပေါ့နော်အခုဖြိုးဝေတို့ဘာတို့ဆက်သွယ်တဲ့အခါမှာရတော့ရပါတယ်အဲအစဉ်ပြောင်းလဲလုပ်ပြီးတယ်ပေါ့နော်ခုဖြိုးဝေကအဲ့တော့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အဲ့ဒီကွင်းရဲ့ပတ်ဝန်းကျင်ကိုရောက်တဲ့အချိန်မှာအရင်ပွဲတွေနဲ့မတူတာကတိတိတလာကြီးပဲဗျလူတွေအများများနေတယ်ပေါ့နော်အရင်ပွဲတွေအရဆိုလို့ရှိရင်မြန်မာပြည်သက်တွေကဟိုဒုစုဒီစုအဲ့လိုပေါ့ဟိုနည်းနည်းဒီနည်းနည်းအဲ့လိုမျိုးလေးတွေ့ရတယ်ဗျဒါပေမဲ့မနေ့ကပွဲမှာတော့ဘယ်နေရာကြီးလက်ကြီးလက်ကျွန်တော်ကရင်အိမ်အနေနဲ့ပြောလို့ရှိရင်ကျွန်တော်မြန်မာစကားပြောတဲ့အတန်တွေအများကြီးရတယ်ပေါ့နော်ကိုယ့်ရဲ့ဒီပတ်ဝန်းကျင်တစ်ခုလုံးမှာကျွန်တော်မြန်မာတွေနဲ့ပဲပြည့်နှက်နေလို့တော့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ပြောလိုက်သေးတယ်အလက်မရပြီးတော့အတခုစားပြီးဟိအောင်ရင်ငါတို့ကတော့ကိုယ်နဲ့အမြန်ဝင်မှဖြစ်မှာပေါ့နော်မဟုတ်ရင်ငါတို့နေရာမရလောက်ဘူးဆိုပြီးတော့ကျွန်တော်ကွင်းတော့ဆော့ဆော့လေးဝင်လိုက်တယ်ကွာ။အရင်ပွဲတွေကဆိုလို့ချင်းကျွန်တော်ကွင်းထဲဝင်တဲ့အချိန်မှာကျွန်တော်လက်မှတ်ကိုစစ်တယ်။စစ်ပြီးတော့ကွင်းထဲရောက်သွားတဲ့အချိန်မှာကျွန်တော်တို့ထိုင်နေတဲ့နေရာတိုင်းပဲဝင်ပေါက်ရဲ့ဘယ်ဘက်အချမ်းကကြတော့ကျွန်တော်စုံတီလို့သတ်မှတ်ထားတယ်ဗျာ။အနေအားလည်းအခြေကြီးပဲ။ညာဘက်ချမ်းမှာကြတော့စုံအီလို့သတ်မှတ်ထားတယ်ဗျာ။အနေအားလည်းအခြေကြီးပဲ။အဲ့တော့ကျွန်တော်ကချက်တဲ့နေရာမှာထိုင်တာပေါ့နော်။မင်းညာကွင်းမှာဆိုရင်ကျွန်တော်အဲ့လိုထိုင်လို့မရဘူးဗျာ။ကျွန်တော်ကွင်းထဲရောက်တဲ့အချိန်မှာအမှ security လာမသိပါဘူးရှိတယ်အများကြီးပဲ။အဲသူကကျွန်တော်တို့ရဲ့လက်မှတ်ကိုကြည့်ရယ်ဇုံအီးရယ်ဇုံအီးဆိုဇုံအီးဘက်သွားဇုံဒီဆိုဇုံဒီဘက်သွားအဲ့လိုမျိုးလေးတက်တက်မတ်မတ်လေးလှုပ်ပေးလာတယ်ကွာမနေ့ကဟောဆိုပေးသက်ကအရန်များလို့ပေါ့နော်တစ်ချိန်လုံးကဗျဓာမီးတွေနဲ့လိုက်ပြီးတော့ကျွန်တော်ပွဲကြီးစင်မှာလိုက်ပြီးထိန်းချုပ်နေတာဗျာသိရအဲ့ကျွန်တော်တို့ကလည်းကျွန်တော်ထိုင်နေတာဇုံဒီမှာဗျာဒါမှမဟုတ်ကျွန်တော်ဇုံအီးဘက်ကိုရောက်သွားတယ်ပေါ့နော်အမှန်တမ်းပြောမယ်ဆိုလို့ရှိရင်ဇုံဒီကဗျာမြန်မာပေးသက်အရန်များတယ်ပွဲတိုင်းပွဲတိုင်းပဲဇုံဒီကမြန်မာပေးသက်လူတွေပဲဗျာ90ရာခိုင်နှုန်းလောက်ကမြန်မာပေးသက်တွေနေတဲ့နေရာပေါ့နော်အဲ့တော့နောက်ဘွေးနဘွေးနဘရသားအနေနဲ့အဲ့လိုပေါ့ security မရှိလို့ရှင်ဇုံဒီဘက်မှာနေဖို့ကျွန်တော်ကပို့ပြီးအကြံပေးနေတယ်ပေါ့နော်ကျွန်တော်ဇုံအီးဘက်ကျတော့အဲ50 50တော့ကြာတယ်ကထိုင်းက50ကျွန်တော်မြန်မာ50တော့ကြာတယ်ပေါ့နော်ပြီးတော့စွတ်စွတ်ဝူးဝူးမရှိဘူးပြမြန်မာတွေကလည်းဟိုတဘွက်ဒီဒီဘွက်ဖြစ်နေတာပေါ့နော်ကိုအုပ်စုနဲ့ကိုအဲကျွန်တော်တို့အရှိမဆိုလို့ရှင်ဘယ်သူတွေရှိလဲဆိုတော့ကလေးလေးတွေပြသိလားကိုစိုးလင်းတို့ဘွေးမတိုင်ထိုးရတဲ့ဘွေးဘရသားတို့မှမမိမထိုင်နိုင်စပင်းစပွားနဲ့ပဲပေါ့နော်အဲသူတို့ရဲ့အပေါင်းပါတွေဖြစ်မှာကလေးလေးတွေဘွာလောက်ရှိမှာအဲငါးတန်းအရွယ်လောက်လေးလည်းရှိတယ်။သုံးတန်းအရွယ်ကလေးလည်းပါတယ်။လူမျိုးပေါက်အရွယ်လေးပေါ့နော်။ဆယ်တန်းအရွယ်ကလေးလည်းပါတယ်။အရွယ်ဆုံးပဲအဲကလေးလေးထိုင်နေကြတယ်။ဒီရုရှားမွတ်စလင်ကလေးလေးဖြစ်မှာဗျ။အဲကောင်လေးထိုင်နေကြတယ်။ကျွန်တော်တို့ရဲ့ဘေးမှာကြတော့ကျွန်တော်တို့ရောက်ပြီးမကြခင်ထဲရောက်လာတာဗျ။ဒီလည်းထိုင်အတွဲ။ကျွန်တော်ညာဘက်မှာဆိုလို့ရှိရင်လည်းအဲ့လိုပဲဦးလေးကြီးတွေထိုင်ဦးလေးကြီးတွေအတော်ကြီးတွေရောပဲထိုင်နေကြတယ်။ကျွန်တော်တို့အနောက်မှာဆိုလို့ရှိရင်ကလေးလေးတွေဗျ။ဒီလည်းငါးတန်းကလေးလေးပြောလို့ရှိရင်ပစ္စည်းလေးတွေအများကြီးပဲဗျ။ဒီလားဟိုသူငယ်တန်းရွယ်လေးတောင်ပါသေးတယ်။အကျွန်တော်ပြောလိုက်သေးရဲ့တငယ်ချင်းဟာဟဲ့အောင်လို့သူနိုင်ငံတွေ့လာတော့မှကလေးလေးတွေပဲခေါ်လာတယ်လို့လက်ဝတ်ပွဲလို့မောင်းနိုင်ငံဆိုလို့ရှိရင်လို့ဆရာခေါ်လာမှာမဟုတ်ဘူးပေါ့နော်မိဘတွေကအသူကကျွန်တော်ပြန်ပြောတယ်ငါတို့လည်းငောင်းနိုင်ငံမှာဆိုလို့ရှိရင်လက်ဝတ်တွေလူတွေကိုဟိုဘွားအဲ့ဒါကြက်တိုက်ခဲလို့ပေါ့နော်ကြက်တိုက်ခဲလို့ဒီဘွားမှာလက်ဝတ်ထိုးစားရတယ်ဆိုပြီးတော့ပြောသေးရဲ့ဗျာသိလားဒါဟာသားလေးပေါ့နော်ကျွန်တော်တို့တော့ရည်နေကြသေးတယ်အဲ့လိုပြောပြီးတော့ဒါပေမဲ့တကယ်မိုက်တယ်ဗျာကလေးလေးတွေအားစားခေါ်လာတဲ့အချိန်မှာအဲ့ဒီကလေးလေးတွေအားစားဗျာအဲ့ဒီဒီမွေထိုင်းပေါ့နော်မွေထိုင်းရဲ့ပိုးဝင်သွားတယ်။ဇုံးဝပြားသေးရဒီလောကထဲမှာကျင်းလင်းကျင်းသေးတယ်အများကြီးပေါက်တယ်ဗျာ။တကယ်လို့မထိုးကျင်ဘူး။ကိုင်းမှာဝင်မထိုးကျင်ဘူးဆိုတာမှပေးသက်တရားအနေနဲ့ကလုံးဝတစ်သက်လုံးပဲချက်တည်နေတော့မှဗျာ။သူတို့မွေထိုင်းအကစားနည်းကိုမျိုးဆက်ပြန့်ပွားဖို့အတွက်တစ်ခါတည်းမျိုးစေ့ချပေးနေရတယ်ကျွန်တော်မြင်တယ်ပေါ့နော်။တကယ်ကိုအတူယူကောင်းတဲ့အရာလေးတွေပါ။ဟုတ်ပြီအဲ့အချိန်မှာကျွန်တော်တို့ကိုင်းထဲကိုပေါ့နော်တပြေးပြေးတပြေးပြေးနဲ့ပေးသက်တွေကရောက်ချလာတယ်ရောက်ချလာတယ်အများကြီးပဲ။ကျွန်တော်ဇုံအီးဘက်ကနေပြီးတော့ဇုံဒီဘက်ကိုလမ်းကြည့်လိုက်တဲ့အချိန်မှာကျွန်တော်ကရင်အင်းကြီးနဲ့အများကြီးပဲမြန်မာပေးသက်တွေကြီးပဲ90ခိုင်တော့ရှိမြန်မာပေးသက်တွေကြီးပဲအဖက်ချမ်းကဗျာလုံးဝတကယ်မိုက်တယ်လုံးဝအော်လို့ရှိရင်သူတို့ဘက်ကဥဆောင်ကြီးအော်တော့ပေါ့နော်ကျွန်တော်တို့ဇုံအီးဘက်ကကြတော့မြန်မာတွေကကြတော့ဟိုတကွဲတီတကွဲဖြစ်နေကြတာဆိုတော့အဲသူတို့ဘက်ကအော်တဲ့အန်တန်လိုက်ပြီးကျွန်တော်တို့ကတန်အောင်လိုက်ကြပါပေါ့နော်အဲ့လိုမျိုးလေးတွေ့ရတယ်ကျွန်တော်တို့ဘက်ချမ်းမှဆိုလို့ရှိရင်ကျွန်တော်အစိုးဆုံးပဲတော့ပြောလို့ရတယ်ကျွန်တော်ကဥဆောင်ပြီးអော်တာပေါ့เนาะဘောဘကអော်တဲ့အနေထားကိုကျွန်တော်ကြည့်ပြီကျွန်တော်ကဒီဘက်ကဥဆောင်မယ်လို့အကြမ်းကျွန်တော်ရဲ့ဒီမျက်ဆောင်ထိုးလေးလေးမှာတော့ရှိတယ်ဗျဒီဘက်ဘယ်ဘယ်လေးလေးမှာဆိုလို့ရှိရင်ဒါကရင်အမျိုးသားတွေရှိတယ်ကရင်အင်းတွေနဲ့ပေးသက်တွေပေါ့เนาะဒီဘက်ညာဘက်မှာဆိုလို့ရှိရင်ကရင်မာလေးတွေလည်းရှိကြတယ်အဲ့လိုဒီခိုးတို့ဒီဒီစုပဲပေါ့เนาะ
အဲ့ဒီသဘင်စပွားနဲ့တရုတ်ဖိုက်တာနဲ့ထိုးတဲ့ပွဲအပီပြီးလဲပြီးတော့စင်မော်လဲစင်လဲစင်ဟောကျွန်တော်တို့မီးတွေအကုန်လုံးမှောင်ချပလိုက်ရဗျာမှောင်ချလိုက်တဲ့အချိန်မှာကျွန်တော်တို့တပေါ်ကားပေါ့နော် TV တွေမှာဗျာစိုးလင်းဦးနဲ့ဒါပွန်စီဗီနဲ့ထိုးတော့မယ်ဆိုတဲ့ပိုစတာကြီးကိုပြလိုက်ရအဲ့အချိန်မှာတည်းကဟိုဘချမ်းစုံတီးရမြန်မာပေးသက်တွေကအုံအုံဖြစ်နေစိုးကြီးစိုးကြီးစိုးကြီးအဲ့လိုမျိုးဟောတာအဲ့စိုးကြီးစိုးကြီးဆိုကျွန်တော်ဘက်ကလည်းကျွန်တော်ကပြောစိုးကြီးစိုးကြီးကျွန်တော်ကစိုးကြီးစိုးကြီးဆိုတာအဲ့ကျွန်တော်အရှိမရှိနေတဲ့အကမပြောတဲ့ဟိုပါပေါ့နော်စပင်းစပွားနိုင်ကောင်တွေအပေါင်းပါတွေပေါ့ဗျာကလေးလေးတွေအဲ့သူတို့မိသားစုတွေနေအဲ့အကောင်လေးတွေကလည်းတန်အောင်လိုက်တာတဲ့မှာဆိုရီဆိုရီနိုင်ငံခြားဆိုရီဆိုသူတို့ဘာမှလည်းသိမှာမဟုတ်ဘူးပေါ့နော်အကောင်လေးတွေကလည်းအော်တာဗျာကျွန်တော်တို့အော်တာလိုက်ပြီးတော့အဲ့ဆိုရီအနိုင်ငံခြားကလေးလေးတွေဒီဘက်ကျွန်တော်တို့ဘေးနားထိုင်အတွဲတွေငြိမ်နေတယ်အဲ့အချိန်မှာဒီဘက်ကလူတွေငြိမ်နေကျောင်းနောက်ကထိုင်ရတယ်ငြိမ်နေကြကျောင်းအကောင်ဆိုရီဆိုကြည့်ပေါ့နော်အဲ့ပြီးလဲပြီးတော့ဆိုလင်းကထွက်လာတာပါဗျာဘလူးကော်နာဆိုပြီးတော့အထွက်လာတဲ့အချိန်မှာဟာအဘက်တောင်းဝဇုံဒီဘက်ကလုံးဝတာဝန်ကြီးတယ်လုံးဝဟုံးဖြစ်နေတာပဲအေးဆိုပြီးတော့အာကျွန်တော်ကလည်းဒီဘက်ကဟေးပေါ့နော်ကျွန်တော်ဒီနေရာမှာလေးသိတာတခုသွားတွေ့တာလေးသိတာကျွန်တော်တို့ရဲ့ပေးတဲ့ vibe ပေါ့နော်ကျွန်တော်တို့ရဲ့စိတ်ခံစားမှုတွေကကျွန်တော်တို့အရှိကကျွန်တော်နဲ့လူမျိုးမဟုတ်ဘူးဗျာမြန်မာလူမျိုးမဟုတ်တဲ့ဒီရုရှားຫນွေဘွားကလေးလေးတွေကိုတော့ကူးဆက်သွားတယ်ဒီကောင်လေးတွေကစလိုက်អော်တာမြန်မာဘက်ကလိုက်အားပေးတာဖြစ်သွားသူကမြန်မာပိသက်ဖြစ်သွားတာဗျာပြောမှဆိုရင်ဆိုးလင်းဦးပိသက်ဖြစ်သွားအာသူတို့ကလည်းကျွန်တော်တို့လိုမျိုးပဲဟေးဆိုဒီကောင်တွေကလည်းဟေးဆိုအပြောနေကြကျွန်တော်တို့ကြည့်ပြီးတော့အဲ့လိုမျိုးပေါ့နော်အဲ့အဲ့နဲ့ဆိုးလင်းဦးတို့ပါတော့အဆင်ဝိုင်းနဲ့ရောက်သွားပေါ့နော်ဝိုင်းနဲ့ရောက်သွားပြီးတော့နောက်တစ်ယောက်ဒါပွန်စီဗီထွက်လာအာပွန်စီဗီဆိုပြီးတော့အချိန်ညာလိုက်တဲ့အချိန်မှာရက်ကွန်နာထွက်လာတဲ့အချိန်မှာအာထိုင်းပိသက်တွေရောအဲ့လိုမဟုတ်ဘူးဗျာသတန်နဲ့ထွက်တယ်ဟေးဆိုပြီးတော့သူတို့လည်းအဆန်ကျဲတယ်ဗျာအာသူတို့နဲ့ကျွန်တော်တို့နဲ့ကအဲတဝက်လောက်တည်းရှိမယ်ထင်တယ်ဒါမှမဟုတ်ကျွန်တော်မြန်မာကတော့နည်းနည်းပုံများမထင်ဘူးပါလို့ဆိုကျွန်တော်နဲ့မျက်နှာချင်းဆိုင်ပေါ့နော်ဇုံ A တွေဇုံ B တွေမှာမြန်မာနေတဲ့အတွက်ကြောင့်မို့လို့ပြောမှဆိုရင်ထိုင်းနေကြတဲ့ရောက်နေတော့အဲသူတို့အတန်တိတ်မကြောက်ဘူးပေါ့နော် Apple Chan နဲ့မှာရောထိုင်းနေအရန်စုနေတာဆိုတော့တတန်နဲ့ထွက်တယ်ပေါ့နော်ဟေးဆိုသူတို့ကဒီလိုမျိုးပဲအော်တာဟေးဆိုပြီးအော်တာပြောမှဆိုလို့ရှိရင်ကျွန်တော်တို့ကပွဲမစားခင်ကတည်းကကျွန်တော်တို့ကဒီမှာအပေါ်မှာဘတ်တယ်ဖြစ်နေကျွန်တော်တို့ဘေးနာထိုင်းအတွဲကလည်းကျွန်တော်တို့အမြင်ကတာလားမသိဘူးအတကုံအော်လားကျွန်တော်အနောက်ကဟာရလားကလေးရလားအဲ့ဒါကျွန်တော်ပြောလိုက်တယ်ဟေးအောင်ရင်ငါတို့ကတော့ဘေးမှာတော့ငါတို့ကတော့ကွက်တိပဲလို့ထိုင်းနေကြတဲ့ရောက်နေအဲ့ငါတို့နဲ့တွေ့ပြီလို့ဒါပေမဲ့အဲ့ထိုင်းနေကြတဲ့ရောက်သွားလို့ရှင်ကိုရီရှုံလို့ရှင်အရသာကျွန်တော်တို့ခံစားဘူးတယ်တွတ်တွတ်ဝင်လိုက်ပွဲတော့ကလည်းအတိုင်းပဲကျွန်တော်ဇုံအီးပဲရောက်သွားပါနော်ဇုံအီးပဲရောက်သွားကျွန်တော်ထိုင်းနေကြတဲ့ရောက်သွားထိုင်းပြေးသက်တွေကြားရမှာအာဇုံတွတ်ဝင်လိုက်ထိုးတဲ့အချိန်ဆိုကျွန်တော်တော့အော်လားဆိုဒီတော့ online အထောက်ခံရလဲဆိုဒီကောင်လေးကအော်တာကျွန်တော်တို့ကတမျိုးကြီးပဲပေါ့နော်စိတ်ထဲမှာတော့အာကျွန်တော်တို့အရှုံးခံစားရတဲ့ချိန်ကိုပိုဆိုးတယ်ခံစားခက်တယ်ပေါ့နော်သူတို့ကြားထဲမှာကျွန်တော်တို့ဒါပေမဲ့ဒီဘွဲမှာကြာတော့လဲဒီတိုင်းမှာပဲကျွန်တော်သူတို့ကြားထဲတော့ရောက်နေတယ်ကျွန်တော်တို့ကပထမအချိန်သူတို့ကြားထဲမှာအရှုံးတန်ကိုခံစားဖို့တော့ဒီဒီချိန်အရှုံးတန်ခံစားမှဆိုတော့တိတ်မလွယ်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီဒီချိန်ကပထမတစ်ချိန်ထက်ပြပိုပြီးတော့ပေးသစိတ်ဝင်စားမှမြင့်တက်တယ်ထိုင်းနေရလဲအရန်စိတ်ဝင်စားတာဒီဘွဲကိုအဲ့တော့ကျွန်တော်တို့မရှုံးညင်ဘူးပြတည်လားကျွန်တော်အော်နေတာဒီကောင်နေကြားထဲမှာအဲ့လိုမျိုးပေါ့နော်အဲ့တော့ဘွဲကစရောဗျာစလဲစရောအဲ့ဒီမှာကွာချက်တစ်ခုကျွန်တော်ကြားရတာဘာလဲဆိုတော့ဘွဲစပြီခေါင်းလုံးတီးပြီဆိုကြတယ်ကျွန်တော်ကဆိုရီဆိုရီဆိုရီအဲ့လိုမျိုးဇုံဒီဘက်ကအော်တာတောက်လျှောက်ကိုအော်တာကတည်ရကျွန်တော်တို့ကလည်းလိုက်အော်တာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဦးဆောင်ရဆိုရီဆိုရီကျွန်တော်အတန်နေတော့ဝင်ထိုင်းနေအကုန်လုံးငြိမ်ပဲဒီနာဘာမှအတန်မထွက်တော့အဲ့အချိန်စပြီးတော့ကျွန်တော်တို့ကလုံးဝညီရေဗျဆိုးကြီးဆိုးကြီးအဲ့အချိန်မှာကျွန်တော်တို့ပေးလိုက်တဲ့ခွန်အားอ่ะဗျာကျိုးဝမ်းနဲ့ဆိုးကြီးကိုအများကြီးတက်ရောက်မှုရှိတယ်ဘရာသာတို့ကလိုင်းဝါကြီးတော့ဒီတန်ရင်တိတ်မကြောက်ဘူးပေါ့နော်ကွန်မန်ဒေတာတယောက်ကလည်းတင်ဆက်ပေးနေရဆိုတော့တိတ်မကြောက်တော့ဘူးကျွန်တော်အပြင်မှာကျတော့ဘာတမ်းမှမရှိဘူးဘာတီးလုံးတန်ဘာကွန်မန်ဒေတာအတမ်းမှမရှိဘူးပေးသက်တန်တိုက်ရကြရတော့အဲ့ဒီအတန်ကျိုးဝမ်းနဲ့မကြားနေရမှာတင်းသေးတယ်အဲ့ဒီကျွန်တော်တို့ပေးတဲ့ခွန်အားကိုဆိုးလင်းကရတယ်ကတော့တရားခံလို့ရလုံးဝဆိုးရလေအဲဒီမှာပေးသက်ပေးတဲ့ခွန်အားနဲ့လုံးဝတရားခံလို့ပေးဆက်ပြီးကစားတယ်ပထမအချိန်မှာတော့ကျွန်တော်တို့ကနည်းနည်းလေးခံရတယ်ပေါ့နော်အချိန်နေတုံးသက်တယ်ကျွန်တော်ဘေးနာကျွန်တော်လိုက်လိုက်တဲ့တငယ်ချင်းနှစ်ယောက်ကအဲလက်ဝတ်အရန်ဝါသနာပါတဲ့သူတွေမဟုတ်ဘူးအဲ့တော့သူတို့ကပြောတာဟာဖြစ်မပြောမှမသိဘူးလေပထမအချိန်မှာနှိမ့်နေပေါ့နော်လိုကိတော့ဆော့ခံထိုးခံတယ်ပေါ့အာစိတ်မပူနဲ့လို့ဆိုးရအတိုင်းပဲလို့ငါတို့ယူဝလက်ဝတ်မှာငါးကြီးထိုးလုံးအောင်ဆိုလို့ရှိရင်ပိုဆိုးတယ်သုံးကြီးလောက်ထိသူကခံရတာလို့နောက်ကြီးကြမ်းမှသူကထိုးတာလို့အဲ့တော့ဒုတိယအကြိမ်ကျရင်မင်းကြီးနေရတယ်လုံအောင်ပြောင်းလဲသွားလိမ့်မယ်ပထမအကြိမ်မှာပြားသေးလားကျွန်တော်တို့ဘက်ကခံရတော့အာထိုင်းနေရအော်တာပါဟေးဟေးနဲ့အော်တာတက်မှာရရရလဲဘာမလွတ်ပေးတာဒုတိယအကြိမ်တွေ့မှာပေါ့နော်ဒုတိယအကြိမ်စအောင်စတော့လဲအတိုင်းပဲကျွန်တော်တို့ကလုံအောင်အားပေးတာဆိုးကြီးဆိုးကြီးဆိုးကြီးညင်းညာပဲပြီးတယ်ပြီးတော့တို့ရပထမအကြိမ်နဲ့မတူတော်တော်ကြီးကိုပြောင်းလဲသွားလုံအောင်ကိုဗျာ
ပရမကြီးတော့ကစားတာနဲ့ဒုတိယကြီးကစားတာနဲ့အရန်တိတာဒုတိယကြီးကစားတဲ့အချိန်မှာဆိုလင်းကလုံးဝကိုအတင်းဝင်တိုးပြီးထိုးတာဗျာသိလားသူထိုးလိုက်တဲ့ပွဲသိန်းထိုးချက်ဆိုလို့ရှိရင်ကျွန်တော်မြင်တာမမြင်လိုက်ရအောင်ဟောကျွန်တော်ကဘုန်းစီဘီရဲ့အနောက်ရိုးကြီးဖြစ်နေတာပေါ့နော်ဘုန်းစီဘီရဲ့ကိုယ်နဲ့ဆိုလင်းကိုကိုယ်ကျွန်တော်မမြင်လိုက်ရအောင်ဆိုစီဘီလဲသွားတာပဲကျွန်တော်တွေးလိုက်တယ်ပေါ့နော်အရန်ကိုမြန်လုံးလဲတော်တော်မြန်လုံးတယ်အပြင်မှာကြည့်ရင်ဘရသာတို့တကယ်တိတာအရန်မြန်ဖုံးကနေပဲဘယ်လိုလွတ်လိုက်မှန်းတော့ကျွန်တော်မသိဘူးမှောက်သွားမှောက်သွားပြီဟာမှောက်သွားပြီဆိုကျွန်တော်အကုန်ထအောင်เออสุดอ๋อแล้วบีน่าท้ายนี่ไอ้กองมันใหญ่เนี่ยบีน่าท้ายนี่กองมันใหญ่จนเอาถ่าปีแล้วปีแล้วอาหารนี่ปีแล้วอำเภอสิงห์ชี้เลยลงมาไม่เอาแล้วสุดละไล่กาไล่กาเราเราอ่ะมาอภิวะเราเอาหมอกันไว้เราสุดรู้จริงตลอดสู้เลยลงมาลุกถอดออกมาครับไส้กาครับเปล็ดจุไว้เปล่าเลยอ่ะลงมาลุกถอดออกมาเราสุดรู้จริงบีน่ากองตะกองอะไรไม่ปองเราก่ายไปแล้วกုတ်ลากုတ်ไปแล้วบีน่ากองเราอติถุแล้วကျွန်တော်အဲ့လိုမျိုးပဲဘောလုံးပွဲတွေပါတယ်ကျွန်တော်မြန်မာပွဲတွေမိုင်းပွဲတွေကျွန်တော်ကြည့်နေအတိုင်းပဲကျွန်တော်နိုင်သွားလို့ရှိရင်ကျွန်တော်အောင်လာပွဲတွေတော့လည်းအတိုင်းပဲကျွန်တော်နိုင်သွားရင်ကျွန်တော်ဘေးရအောင်ကျွန်တော်ကင်လာပေါ့နော်အဲ့လိုမျိုးအပပြီးတော့အဲ့လိုထုတ်လာကျွန်တော်ညနေချင်းသာကျွန်တော်ထုတ်ဒီကောင်လာရေးအော်နေကြအဲ့လိုမျိုးပျော်တော့ပျော်စရာတကယ်ကောင်းတယ်ဘေးနာထိုင်းနေလဲအဲနင်းနေသနာဖို့ကောင်းတယ်လေအမြင်ကပ်ဖို့လည်းကောင်းတယ်ပေါ့နော်ကျွန်တော်တို့ကတော်တော်တောင်းညင်တာအဲ့ဒါနဲ့ကျွန်တော်တို့ဒါဘောနပ်စုပေးရောပေါ့နော်တေးကြတယ်တော့ဒီပွဲကငါတို့ဘောနပ်ရပြီလို့ဘေးနားမှာဗျအဘောနပ်ပေးတဲ့ဘေးကထိုင်နေတာအဘေးကဘောနပ်ပေးမယ်ဆိုလို့ရှင်တော်တက်လာတယ်မပေးဘူးဆိုတော့မတက်လာအောင်အမတက်လာတယ်တက်လာတော့ငါတို့ဘောနပ်ရပြီလို့အမအင်တာဗျူးတွေပါလောက်တယ်ပေါ့နော်လောက်လဲလောက်ပြီးအမသူဘောနပ်အ3သိန်းခွဲပေးတယ်ပေါ့နော်ဘတ်3သိန်းလဲပေးတယ်ဆိုပြီးဒီဘေးကပြောလိုက်တယ်ပြောလဲပြောပြီးတော့ကျွန်တော်တို့အကုန်လုံးអော်ကြတာပေါ့နော်អော်ပြီးချိန်မှာကျွန်တော်ထူးဆန်းလာတာဗာလဲဆိုတော့ကျွန်တော်တတိထားမိတာကျွန်တော်အဲ့အချိန်လေးကကျွန်တော်ကအဲဒေါ်လာ3သိန်းနဲ့ contract ကိုကျွန်တော်ညှို့နေနေပြီဒီဘေးမစင်းပါစေနဲ့မစင်းပါစေနဲ့ကျွန်တော်ဆုတောင်းတယ်ရှိပွဲရှိပွဲဒီမှာလေအတိုင်းပဲ तू ကဒေါ်လာ3သိန်းနဲ့ contract ပေးတော့မယ်ဆိုလို့ရင် तू ကဘတ်3သိန်းခွဲအရင်စုချတယ်ပြီးွားရင် तू ဆင်းသွားတာပထမပွဲဒီမှာလေအတိုင်းပဲဟိုးအရင်အရင်ပွဲဒီမှာဒီတိုင်းပဲပေးပြီးဆိုတာနဲ့ ladies and gentlemen you are winner ဘသူဆိုပြီးက तू ကအဲ့လိုမျိုးဆင်ပေါ်ကဆင်ပြီးអော်သွားရက်ပြီးអော်တာမဟုတ်လမ်းလျှောက်နေဆင်းနဲ့អော်သွားပေါ့နော်ဒါပေမဲ့ဒီဘက်အဲ့လိုမဆင်းပေးကတ်နေဟာအဲ့လိုပြီးွားရေဒီကောင်ပေးပြီလို့သိလဲမလားဒေါက်တာတင်းပေးပြီလို့ကျင်းပြီလေကျွန်တော်ဘေးနာကောင်ပြောတယ်အဲ့ဒီအချိန်မှာအဘေးကစကားဆက်ပြောနေတယ်ကျွန်တော်တို့ကအမှအောင်ဝက်ခံနေပြီအေးလို့အောင်ဝက်ခံနေပြီလုံးဝကျင်းနေသွားပြီဆိုပြီးတော့ဘေးနာထိုင်းနေအကောင်တော့တနာပါငြိမ်နေရအဲ့ဒီအချိန်မှာကျွန်တော်တို့ကတော့ပြောသေးရဲ့အတော့ဒီမနိုင်ငံလာပြီးတော့လူတူရဲ့လုံနေရတာလို့အမှရဒေါ်လာတင်းနဲ့ contract ပေးလဲပေးရောကျွန်တော်တို့အကောင်တော့ထပ်ပြီးအောင်ဝက်ခံရတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့လည်းမဟုတ်ဘူးဗျာသိလားကျွန်တော်တို့ရဲ့အခြေအကျွန်တော်ကပြောရဲရရှားຫນွယ်ကွာခလေးလေးတွေရောကျွန်တော်ဘေးနာအတွဲတွေရောကျွန်တော်ရဲ့အဘေါ်ကထိုင်းပေးတက်တရားဆအကုန်လုံးလက်ခုပ်တည်ဆိုလင်းကိုလုံးအသိမဲ့ပြုတ်သွားရပါသူတို့ကသူတို့ထိုင်းလူမျိုးမို့လို့အားပေးတာဟုတ်တယ်ဒါပေမဲ့သူတို့ဆိုလင်းကိုနိုင်သွားတဲ့အခါမှာဆိုလင်းကိုသူတို့ခုံပြုတ်တယ်တကယ်ကို appreciate လုပ်ပေးတယ်ပေါ့နော်ကျွန်တော်နဲ့မြန်မာနဲ့ထိုင်းဗတ်တယ်ဖြစ်နေတယ်ကျူဝိုင်းထဲမှာလည်းဖော်ရနီယာကဗတ်တယ်ဖြစ်တယ်ကျွန်တော်တို့ကလည်းအပြင်မှာဗတ်တယ်ဖြစ်နေတာစင်ပေါ်မှာဆိုပေမဲ့ပွဲပြီးသွားတဲ့အခါမှာနိုင်တဲ့သူကို congratulation သူတို့တကယ်လုပ်ပေးတယ်တကယ် appreciate လုပ်ပေးရယ်ဒါတကယ်လေးစားချက်ကောင်းတဲ့စိတ်ဓာတ်တစ်ခုပဲပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒီပွဲအပေါ်မှာပွဲပြီးသမတ်ချက်ကိုကျွန်တော်တစ်ခါလည်းလုပ်ပေးပါမယ်ဒါသာတော့ကျွန်တော်ရဲ့ဗီဒီယိုတွေကိုကြည့်ရင်သိမှာပါကျွန်တော်လွန်ခဲ့တဲ့ဇွန်လပေါ့နော်24ရက်နေ့တည်းကကျွန်တော်ဗီဒီယိုတစ်ပုဒ်တင်ခဲ့ဘူးတဲ့အဲ့ဒီအချိန်ကဗျာကိုစိုးလင်းဦးနဲ့ပွန်းစီဗီဒီယိုတွေရဲ့ဒါတွဲဆန်းတရားဝင်ထွက်ခဲ့တဲ့အချိန်ပေါ့နော်ထပ်ပြီးတရနေ့တော့ကြာတဲ့အခါမှာအချက်လက်တွေကတက်တက်ပြနေတဲ့ပွန်းစီရီရဲ့အားနှက်ချက်များဆိုပြီးကျွန်တော်လုတ်ခဲ့ရတာကအဲ့ဗီဒီယိုကျွန်တော်အဲ့ဒီထဲမှာဆိုလို့ရင်ကျွန်တော်အများကြီးလေးလာပြီးတော့ကျွန်တော်အနေနဲ့လုံးဝအားနှက်ချက်တွေသူရှုံးခဲ့တဲ့ပွဲတွေမှာကျွန်တော်လိုက်ကြည့်ရပါတော့သူဘယ်လိုကြောင့်ရှုံးခဲ့ရလဲဘယ်လိုပုံစံနဲ့ရှုံးခဲ့ရလဲအဲ့လိုမျိုးတွေကျွန်တော်လိုက်ကြည့်ပြီးတော့ကျွန်တော်သေချာလေးတင်ဆက်ပေးခဲ့တယ်အဲ့ဒီဗီဒီယိုမှာကျွန်တော်ပြောခဲ့ဦးတယ်မှားပြီးတော့ပြောခဲ့ဦးရပါတော့ပွန်စီရီကသူရဲ့ဘွားတစ်ချောင်းလုံးမှာရှုံးဝဲ၈ပွဲတည်းရှိခဲ့ဘူးလေလို့ကျွန်တော်မှားပြီးပြောလိုက်တယ်ဗျ။အမှန်တကယ်သူက9ပွဲပဲရှိတာ။အဲ့ဒီရှုံးဝဲ9ပွဲထဲမှာဆိုလို့ရှိရင်9ပွဲကသူကမျက်နှာကိုအထိုးခံရပြီးတော့ KO နဲ့လက်သီးနဲ့ပေါ့နော်။လက်သီးနဲ့အထိုးခံရပြီးတော့သူရှုံးထားတာဗျ။ကျန်တဲ့2ပွဲကကြတော့သူခြေကန်ချက်နဲ့ရှုံးထား။အဲ့2ပွဲထဲမှာမှ1ပွဲကကျွန်တော်တို့အောက်ခြေလိုကစ်ကိုအကန့်ခံရပြီးရှုံးတာ။နောက်တစ်ပွဲကျတော့မျက်နှာကိုဟက်ကစ်အကန့်ခံရပြီးရှုံးတာပေါ့နော်။အဲ့တော့သူရဲ့အနာကျက်ကလို့မျက်နှာမှာအဓိကရှိတယ်ဆိုတာပေါ်လွင်ပါတယ်လို့ကျွန်တော်ပြောခဲ့သေးတယ်။နောက်ပြီးတော့သူကမျက်နှာ ਉਹ တော့မှာပဲသူကဘေးနားဒီဂျောတွေပေါ့နော်။ကျွန်တော်ဒီဂျောတွေဝိုင်လက်သီးတွေထိုးမယ်ဆိုဒီကောင်ကခံနိုင်တယ်။အဲ့ဒါကျွန်တော်တို့တသက်သေးပဲကီယာရနာပါဒီရောအမနီပါတို့ရှေးပွဲတွေရှေးပွဲတွေမှာတကယ်ကောင်းတဲ့တကယ်ပါဝါပြင်းတဲ့ဖိုက်တာတွေနဲ့တော့မကြောက်ဘူး။
သူ့ဘယ်ဝညာဝတွေတောက်လျှောက်ထိတယ်မကြောက်ဘူးဒီပဲတော်တော်မာတယ်လို့ပြောလို့ရဒါပေမဲ့သူ့အားနဲ့ချက်ကဒီချင်းမှာရှိတာဒီမေးစည်းကိုဒီလိုကျွန်တော်တို့ဒီဖြောင်းလက်သေးပေါ့နော်ဖြောင်းလက်သေးလို့ရင်မခံနိုင်အောင်ထောက်လက်သေးထိုးရင်မခံနိုင်အောင်ပင့်လက်သေးထိုးရင်မခံနိုင်အောင်လို့ကျွန်တော်ပြောခဲ့ရာမာဇန်တော်နဲ့ဘွဲမှာလည်းအဲ့တိုင်းပဲပင့်လက်သေးနဲ့ကြာပါတစ်ချက်တည်းပဲပြောင်းမထားနိုင်တော့ဒီဘွဲတိုင်းပဲအဲ့ဒီအချက်လက်တွေကိုကြည့်ချင်းအဖြစ်ပိုးစီတွေအနေနဲ့သူ့ရဲ့အားနာချက်တွေကျင်းတဲ့နေရာတွေမှာမရှိဘူးမျက်နှာမှာပဲရှိတယ်မျက်နှာတော့မှပဲဒီမေးကိုပင့်လက်သေးထိုးလို့ရှိရင်သူကလုံးဝမခံနိုင်ပါဘူးဆိုတော့ကျွန်တော်အဲ့ဒီဗီဒီယိုမှာကျွန်တော်သေချာလေးပြောပြပေးခဲ့ပြအဲ့တိုင်းပဲပေါ့နော်ကျွန်တော်ဆိုလင်းဦးအနေနဲ့ကပင့်လက်သေးထိုးပြီးတော့မှောက်သွားတာကနောက်ပြီးတော့ကျွန်တော်ရဲ့ဒီပွဲချုပ်သွန်သက်ချက်မှာလည်းကိုဆိုလင်းဦးရဲ့အားသာချက်အားနာချက်အပွန်စီရီရဲ့အားသာချက်အားနာချက်ပြီးလို့ရှိရင်ဒီနှစ်ယောက်ရဲ့ထွက်လာတာနဲ့ game plan ဘိုင်းဆိုပြီးကျွန်တော်ပွဲချုပ်သွန်သက်ချက်ထပ်ပြီးလုပ်ပေးရပါတော့ကျွန်တော်အရင်ပွဲတွေပွဲရတယ်မတူဘူးပေါ့နော်ကျွန်တော်ဒီပွဲမှာဒီပွန်စီရီရဲ့အကြောင်းအများဆုံးသိနေရဆိုတော့မတူညီတဲ့ပုံစံမျိုးနဲ့ကျွန်တော်တင်ဆက်ပေးခဲ့ရပြအဲ့ဒီဆိုလင်းရဲ့အားနာချက်အားသာချက်တဲမှာလည်းကျွန်တော်ပထမထိုးခဲ့တဲ့ပွဲကိုကျွန်တော်ကြည့်ပြီးတော့လုပ်ပေးခဲ့ရပါတော့အဲ့ဒီပွဲမှာလည်းကျွန်တော်ပြောခဲ့ပါတယ်ဆိုလင်းကအောက်ချီလုကစ်နဲ့အားနေတယ်ပေါ့နော်အောက်ချီလုကစ်ကိုသူမခံနိုင်တာတွေ့ရတယ်ပွန်စီရီအနေနဲ့ကအောက်ချီလုကစ်တွေဆိုလင်းနဲ့ပွဲမှာတောက်လျှောက်ကန်တဲ့အချိန်မှာဆိုလင်းအနေနဲ့ချစ်တန်းတော့မှာပဲပြောင်းမင်းကစားခဲ့ရတယ်ကျွန်တော်ပြောခဲ့သေးတယ်အဲ့တော့ပိုးစီရီအနေနဲ့ဒါဆုံးလင်းဦးကိုအနိုင်ယူဖို့အတွက်ဒီပွဲမှာပွက်ထွက်လာမယ်ဆိုလို့ရှိရင်ပထမအချီမှာအောက်ချီလုကစ်တွေရောတောက်လျှောက်ကန်သွားမယ်လို့ကျွန်တော်တင်ဆက်ခဲ့ခဲ့ပူတယ်ပေါ့နော်ဒုတိယအချီလောက်ကြမှာသူကအောက်ချီလုကစ်မကန်တော့ဘဲနဲ့ဟက်ကစ်တွေပါလေကန်မယ်လို့ကျွန်တော်ပြောခဲ့သေးတယ်ဗျဒီတိုင်းမှာပေါ့နော်ပထမအချီမှာပဲပိုးစီရီကအောက်ချီလုကစ်အပိုင်းကိုတည်ပြီးတော့ပွက်ထွက်လာခဲ့တယ်ဆိုလင်းဦးကလည်းသူပွက်ထွက်လာတဲ့အနေထားကိုပထမအချီမှာတဝက်လောက်ထိကိုသူကအကဲခန့်နေတယ်ဗျတကယ်ကြည့်ကြည့်လိုက်ပထမအချီတဝက်အကျော်လောက်ကစပြီးဆိုလင်းလိုက်ထိုးတယ်ပင်းလက်သေးလေးလဲတချို့လိုက်ဆိုတော့ ठी ရေနော်ဒါမှ ठी ချက်မကောင်းတဲ့အချိန်မှာဒီဘက်ခံနိုင်သေးတယ်ဒုတိယအချိန်လဲကြာလာကြတော့ဆိုလင်းကလုံအောင်ဘလူးဆိုင်တီးထွက်တာပဲလုံအောင်ကိုသူ့လိုချင်တဲ့ target ठी ကိုရအောင်ထိုးရတယ်ဗျာသိလားကိုစီရီကြာသွားတယ်ပင်းလက်သေးမထိုးခဲ့အချိန်ठी ကိုပင်းလက်သေးနှလုံးသွင်းတော့ထိုးသေးတယ်လုံအောင်ချက်ကောင်း ठी ရွာတဲ့အချိန်မှာဒီဘက်လုံအောင်ကိုမှောက်သွားတာတကယ်ကိုကျန်လွန်းတယ်ဗောနော်ကျွန်တော်တို့ကွင်းထဲမှာဆိုလို့ရှိရင်ဗျာသိလားတကယ်ကိုပို့ပြီးတော့ညင်ရတယ်ဗျာသိလားလုံအောင် fighter နှစ်ယောက်ရဲ့လောမဘက်တယ်ဆိုင်နေတဲ့စိတ်တရရဆက်စင်ရေးရဆိုတော့ကျွန်တော်မြင်ရတယ်ပထမအချိန်မှာဆိုလို့ရှိရင်ကျွန်တော်တတိထားမိရတခုပဲပြမယ်ပွန်စီရီကကျွန်တော်တင်ဆက်ပေးခဲ့ဦးတယ်ဒီဘက်ဖျဲချောက်ယူထူတာကတည်းလားတပတ်ဖိုက်တာနည်းနည်းသူ့ရှိန်သွောင်းဖျဲချောက်ပြီးမျက်နှာမူရရဆာအာလာတာဆိုအဲ့လိုဖျဲချောက်ပြီးတော့ထိုးတာဒီဘွယ်မှာလည်းအတိုင်းပဲကီရန်နံပါတ်2အမနီပါတို့ဘွယ်မှာလည်းအတိုင်းပဲဖျဲချောက်ပြီးထိုးတာအဲ့အချိန်မှာ F Fighter တွေဘယ်လိုဖြစ်သွားလဲဆိုရင်အမနီပါတို့ကီရန်နံပါတ်2ကအရင်ဆွဲဆောင်နိုင်မျိုးမရှိတော့ပွန်စီရီရဲ့မျက်နှာမူရမင်းတို့ထိုးတဲ့ငါအေးဆေးပါပဲဆိုပြီးတော့ဖျေချောက်ဝီထိုးတဲ့အခါမှာတပတ်ဖိုက်တာတွေကကိုယ့်ကိုယုံကြည်မှုမဲ့သွားပြီးတော့လောကကန်ရအရင်တော့အလုံးမဖြစ်တော့ဘူးပေါ့နော်ဒီဘက်ကဒီလိုဖျေချောက်ကိုထိုးတာအဲ့အတိုင်းပဲသူကဒီဘွဲကိုယူလာတယ်ဆုံးလင်းကိုသူကဖျေချောက်တာပြပထမအချိန်မှာလာတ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 ာဆိုအာတင်းပြီးလာတဲ့အချိန်မှာဆုံးလင်းကလည်းခေါင်းဆက်ဆက်နဲ့လာထားပဲဒါပေမဲ့သူလှုပ်တာမှားသွားတယ်သူလူအကက်ကတာမှားသွားတယ်ပေါ့နော်ပထမဘွဲတွေမှာသူရဲ့ဒီပုံစံကသူရဲ့ဒီစစ်တဲ့စစ်စင်ကြီးကအလုတ်ဖြစ်တယ်ဒါမှမဟုတ်ဆိုးလုံးတွေဘက်မှာလုံးမဖြစ်ဘူးဆိုးလုံးကသူ့ထက်ပို့ပြီးကျန်းတယ်ဗျာသိလားဒီလိုကျန်းတဲ့ fighter ကိုသူကရှင်ထိုးဖို့အတွက်သူ game plan ချလိုက်တယ်ထင်ပါတယ်ကျွန်တော်ထင်တယ်သူ့ကိုယ်သူနည်းနည်းလေးစိတ်ကြီးဝင်သွားအောင်ရတယ် emotion ရောမထိန်နိုင်တာကိုကျွန်တော်မြင်ရတယ်ဗျာနော်အဲ့ဒီအချိန်မှာသူကရှင်ပြီးထိုးလိုက်တယ်သူ့ရဲ့စိတ်ထဲမှာကျွန်တော်ထင်တာကတော့ဆိုးလုံးကို main လောက်တော့ငါလည်းမာတယ် main မှာတော့ငါလည်းမာတယ်ကွာဆိုပြီးတော့သူကအဲ့လိုမျိုးသတ္တိကိုပြတယ်နောက်ပြီးတော့သူ့နောက်မှာလည်းဒီဘွဲကိုထိုင်ပေးသက်တွေကအများကြီးစောင့်ကြည့်နေတယ်ဆိုတော့ तू ကပြကျင်တာဗျာငါလုံးနိုင်နေဆိုတော့ तू ကပြကျင်တာဒါပေမဲ့ तू မှားသွားတယ်ပင်းလက်စီအောက်မှာ तू တခါတန်းကြပါနောက်ဆုံးမှာတော့ဆိုလင်းရဲ့နေပြူပါကအလုတ်ဖြစ်တယ်ပွန်းစီရီရဲ့နေပြူပါလည်းအလုတ်ဖြစ်တယ်ဒါပေမဲ့ तू ကနည်းနည်းစိတ်ကြီးဝင်မဝင်ရတယ်ကိုယ့်ကိုယ်ဒါအနေနဲ့အထင်ကြီးသွားမှုရတဲ့အခါမှာ तू အနေနဲ့အရှုံးနဲ့ရင်ဆိုင်လိုက်ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီနေရာမှာပြောချင်တာကပွန်စီရီရှုံးသွားတဲ့အခါမှာကျွန်တော်တို့မြန်မာယူရလည်းဝေးပေးသက်တွေကပျော်ကြတယ်ဆိုပေမဲ့ကျွန်တော်တို့ပွန်စီရီကိုထိခိုက်အောင်တော့ကျွန်တော်ဟောတာမပျော်သင့်ဘူးလို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ပွဲပြီးတဲ့အခါမှာသူထိုင်ပေးသက်တွေအကုန်လုံးကျွန်တော်တို့ရဲ့ယူရလည်းဝေးဒါတံမီးဘက်ကနေပြီးတော့လက်ခုပ်တီးပေးတယ် average လုပ်ပေးတယ် one championship ကတင်တဲ့ post တွေ post တွေတိုင်းမှာလဲ solo ရဲ့ post တိုင်းမှာဆိုလို့ရှိရင်သူတို့အောက်မှာလုံးဝဒါ positive sound နဲ့အပေါင်းလက္ခဏာ sound နဲ့ comment တွေအများကြီးတွေ့ရတကယ်ကိုအားပေးတယ်တကယ်ကိုကျန်တဲ့ fighter တယောက်ပါတကယ်ကိုနောက်ဘောတွေအတွက်လည်းအားပေးနေပါမယ်ဆိုတော့ comment အများကြီးတွေ့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မြန်မာပေးသက်တွေမန်တဲ့ comment တွေကြတော့အပွန်စီပြီးမင်းလေကျဲတဲ့ကောင်ပါကွာမင်းဖင်ကောင်းကြတာတဲ့မလားအခုတော့မှတ်ပြီလားအဲပြောရချင်းမင်းအနားယူလိုက်တော့အဲ့လိုမျိုးကြီးတွေမန်တဲ့ကြတာကျွန်တော်တွေ့ရကျွန်တော်အဲ့လိုမျိုးမဖြစ်စေရင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ one championship media အောက်က comment တွေဆိုတာကတစ်ကဘာလုံးကကြည့်နေတာကြည့်နေတဲ့အခါမှာကျွန်တော်တို့ရဲ့မြန်မာ comment တွေကိုလည်းသူတို့က translate လုပ်ပြီးတော့
သူအင်္ဂလိပ်လိုပြန်ပြီးကြည့်လို့ရတာပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့မှတ်ထားတဲ့အရာတွေကိုသူတို့ကပြေးသွားတယ်ဆိုလို့ကျွန်တော်တို့အထင်သေးသွားလိမ့်မယ်ဟာညီမပိသက်တွေကအစင်တမ်းမရှိဘူးသိရမလားလုံးဝအားကစားကိုအားကစားလို့လည်းမမြင်တတ်ပါလားဆိုပြီးကျွန်တော်တို့အထင်သေးသွားလိမ့်မယ်ကွာအဲ့လိုမျိုးတွေကျွန်တော်ဖြစ်မှာဆိုလို့ပေါ့နော်အဲကြောင့်မလို့ brother အနေနဲ့အခုဘုမန်နေပါမှန်မှန်ဆိုလို့ကျွန်တော်ပြောသလိုပေါ့နော်ခုနကလိုမျိုးဘုန်းစီရီကိုအဲ့လိုပေါ့နော်အထင်သေးပြီးတော့အဲ့လိုမျိုးနစ်နောင်ပြောတာထက်ဘုန်းစီရီကြိုးစားပါနောက်ဘွဲတွေ main အတွက်အခွင့်အရေးများရှိရဲ့ဒီဘွဲမှာ main လဲကောင်းတယ်ပေါ့နော်ဘယ်လိုလဲဖြစ်ဖြစ်ပါ main ဒီဘွဲမှာစုံလေးကိုစိုင်းပြီးထိုးရတဲ့အတွက်ကြောင့်မို့လို့ main တတိယကိုလည်းငါတို့လေးစားတယ်လုံးဝကိုကြိုးစားထားပါအားမလျှော့ပါနဲ့ဆိုပြီးကျွန်တော်အဲ့လို positive စောင့်တဲ့ comment တွေကျွန်တော်မှန်ပေးရမှာဗျဒါဆိုလို့ရှိရင်နိုင်ငံတကာဟာဒီမြန်မာပိသက်တွေကတကယ်ကိုအဆင့်တန်းရှိရပေါ့နော်ပြန်ပွဲကိုပြန်ပွဲကြောင်းလည်းနားလေပြန်ပွဲဆိုတာကအနိုင်ဆုံးရှိမယ်ဟုတ်တယ်ဒီအနိုင်ဆုံးပုံမှာကျွန်တော်တို့ကဒီဖီတက်နေတာမျိုးမဟုတ်ဘဲနဲ့တစ်ဖက်ကရှုံးသွားတဲ့ဖိုက်တာကိုလည်းကျွန်တော်တို့ဖေးမတတ်တယ်ဆိုတော့အဆင့်တန်းမျိုးကိုကျွန်တော်တို့ကပြသနိုင်ရမှာပေါ့နော်ကျွန်တော်တို့ရဲ့အမူအရာတွေကျွန်တော်တို့ရဲ့ command တွေကကျွန်တော်တို့ရဲ့ဖိုက်တာတွေပုံမှာအများကြီးတက်ရောက်မှုရှိတယ်ကျွန်တော်တို့ကလူမြင်ကောက်အောင်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့အားပေးရကျွန်တော်တို့ရဲ့ဖိုက်တာတွေကိုလည်းတစ်ဖက်ပေးသက်တွေကတစ်ဖက်နိုင်ငံတကာပေးသက်တွေကအမြင်ကတ်သွားနိုင်တယ်အခုဆိုလို့ရှိရင်ဆိုလင်းဦးကကျွန်တော်မြန်မာပိသက်တွေမဟုတ်ထိုင်းပိသက်တွေပါအခိုင်အမာရထားတယ်။ပုံစံပြပွဲကိုစောင့်ကြည့်နေတဲ့ထိုင်းပိသက်တွေမှဆိုလို့ရှိရင်၃ဝန်တစ်ပုံလောက်ကဆိုလုံးရဲ့ပိသက်တွေဖြစ်သွားကြတော့ကျွန်တော်တွေ့ရတပုံလောက်ပဲဒါဆိုလင်းဒါလည်းရှိတတ်ပါတယ်ပေါ့နော်။တပုံလောက်ကတော့ဒါစုံမှုပိသက်တွေဆိုတော့ရှိတတ်တယ်။ negative ဆောင်တဲ့ပိသက်တွေဆိုတော့ရှိတတ်တယ်။ဒါပေမဲ့များသောအားဖြင့်အများစုကဆိုလင်းဦးဘက်ကနေပြီးတော့လုံးဝကို appreciate လုပ်ပြီးတော့တွေ့ရတယ်။အဲ့တော့ကျွန်တော်တို့ကလည်းရှုံးနိမ့်သွားခဲ့တဲ့ပုံစံပြဘက်ကနေပြီးတော့ကျွန်တော်တို့ကလည်းအားပေးမှုတွေပြန်လုပ်ဖို့လိုတယ်ပေါ့နော်။ဒါတွေကကျွန်တော်တို့အရင်အရေးကြီးပါတယ်ကျွန်တော်ဆိုလင်းဦးကအခုမှစတာဗျနောက်ထပ်သူကအများကြီးတက်လှမ်းရအောင်မယ်အဲ့တော့ဒီထက်အဆင်ပြေတဲ့ next level တစ်ခုကိုဆိုလင်းဦးကတက်သွားတဲ့အတွက်ကြောင့်မို့လို့သူကိုယ်တိုင်နဲ့သူ့ရဲ့လေ့ကျင့်မှုတွေသူ့ရဲ့ performance တွေသူ့ရဲ့စွမ်းဆောင်ရည်တွေကိုနောက်ထပ် level အဆင်ပြေအောင်သူကလည်းကြိုးစားရတော့မယ်တကယ်လည်းကြိုးစားလိမ့်မယ်ဗျအဲ့ဒီလိုပဲကျွန်တော်တို့တင်ဆက်သူတွေဘက်ကလည်းကျွန်တော်တို့အခုတင်ဆက်နေတဲ့ level တွေကျွန်တော်တို့တင်ပြနေတဲ့သတင်းချက်လက်တွေပြီးလို့ရှိရင်ပွဲတွေထိုးတဲ့အခါမှာကျွန်တော်တို့ထုံးမပြိုင်ဘက်တွေအချက်လက်တွေရှာတဲ့အခါမှာလည်းကျွန်တော်ကဒီထက်ဆင့်မြင့်တဲ့ next level တစ်ခုကိုကျွန်တော်ကပို့ပြီးတော့တလှမ်းရမယ်ပေါ့နော်ဒါလည်းကျွန်တော်တို့ဘက်ကနေပြီးတော့တိုးတက်အောင်လုပ်ရမယ့်အရာတွေဖြစ်တယ်အဲ့တော့ brother တို့ပေးတဲ့တွေဘက်ကလည်းကျွန်တော်တို့က wall level အဆင့်ရောက်သွားပြီဆိုလင်းဦးကအဲ့တော့ကျွန်တော်တို့ဆိုလင်းဦးကအားပေးရကျွန်တော်မြန်မာပိသက်တွေကလည်း wall level အဆင့်ရှိတဲ့ next level တစ်ဆင့်ကိုကျွန်တော်ကတလှမ်းနိုင်တဲ့သူတွေဖြစ်ရမယ်အဲ့လိုဖြစ်မှလည်းရမယ်အဲ့တော့ကျွန်တော်တို့ကအရင်လိုမျိုးကျွန်တော်တို့တမန်ကရှန်ကာပေါ့နော်ပျော်နေုံနဲ့မရတော့ဘူးကျွန်တော်တို့ကတကယ်အဆင့်တန်းရှိတယ်ကျွန်တော်တို့ဆိုလင်းဦးကိုဝင်ရနေဆိုတာကတကယ်ကိုအစင်တန်းရှိချင်းနဲ့ဝင်ရနေဆိုတာကိုကျွန်တော်တို့ကပြသဖို့လိုတယ်။ကျွန်တော်တို့ရှုံးနေသွားတဲ့အခါမှာတွတ်တွတ်ဝင်လိုက်ရှုံးနေဝင်တဲ့အခါဘာသာတွေ့ပါလေ။တွတ်တွတ်ဝင်လိုက်ထမ်းပေးသက်တွေကအပြစ်ပြောနေကြတာထက်တွတ်တွတ်ဝင်လိုက်ရဲ့ချီချူးစရာလေးမာကွန်တစ်ခုကိုသူတို့ appreciate လုပ်ပြီးတော့ highlight လုပ်ပြီးတော့ချီချူးသွားကြတယ်။ဒါမှမဟုတ်ကျွန်တော်တို့ကရှုံးနေတဲ့ပေးသက်ဘက်ကအယံကိုခံစားရတာဗျာ။အဲ့ဒီအချိန်မှာနိုင်သွားတဲ့သူတွေဘက်ကအပေါင်းလက္ခဏာဆောင်တဲ့ကွန်မန့်တွေကိုမြင်ရတဲ့အခါမှာကျွန်တော်စိတ်သက်သာရတယ်။ဒီတိုင်းမှာသူတို့ဖိုက်တာတွေရှုံးနေသွားတဲ့အခါမှာလဲကျွန်တော်ဘက်ကအပေါင်းလက္ခဏာဆောင်တဲ့ကွန်မန့်လေးတွေကိုကျွန်တော်ကမှန်ပြီးဖို့လိုတယ်ပေါ့နော်။နောက်ပြီးတော့ကျွန်တော်မြန်မာလူမျိုးတွေဆိုတာကထိုင်းနိုင်ငံမှာတကယ့်ကိုပဲအောက်ခြေစိမ်းအလုပ်တွေလုပ်နေရတာကပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအပြင်သွားရတာမှာပဲကျွန်တော်ခံစားရတဲ့ခံစားချက်ပေါ့နော်။ကျွန်တော်တို့နည်းနည်းလေးတစ်စင်းနည်းနည်းလို့ခံစားရတယ်ဗျာသိလားအမြဲတမ်း။ပြီးတော့ကျွန်တော်တို့လုံးလုံးနေတဲ့အလုပ်ရှင်တွေထဲမှာဆိုလို့ရှိရင်လဲဒီလိုဝမ်းချမ်းမဲ့ရှိပွဲတွေကိုဝါသနာပါပဲကြည့်နေတဲ့သူတွေကအများကြီးလို့ရှိတယ်။ပြီးတော့လုံဖို့ကင်ဖက်တွေထဲမှာဆိုလို့ရှိရင်လဲဒီလိုပွဲတွေကိုကြည့်တဲ့သူတွေကအများကြီးလို့ရှိတယ်။အဲ့တော့ကျွန်တော်တို့ကသူတို့အမြင်ကောက်အောင်မလုပ်ပြအောင်ပွဲပြီးတဲ့အခါမှာသူတို့ဘက်ကိုဖေးမားတဲ့အနေနဲ့ပြန်ပြီးတော့ပြန်လည်ပြီးတော့အားပေးခဲ့မယ်ဆိုလို့ရှိရင်ကျွန်တော်လုပ်ငန်းဝင်တွေမှာလည်းပို့ပြီးတော့အဆင်ပြေလာနိုင်တယ်ဗျ။အဲ့လိုမှမဟုတ်ဘူးသူတို့အမြင်ကောက်အောင်ဒီမယ်ဆိုလို့ရှိရင်ကျွန်တော်လုပ်ငန်းဝင်တွေမှာပို့ပြီးတော့ခက်ခဲသွားနိုင်တယ်ပြီးလို့ရှိရင်ကျွန်တော်အပြင်မှာသွားရလာတာခက်ခဲသွားနိုင်တယ်ပေါ့နော်ပြီးလို့ရှိရင်ကွင်းထဲမှာအားပေးဖို့အဆဝမ်းချမ်းမရှိဘက်ကလည်းအခက်ခဲတွေရှိလာနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကနောက်လာမယ်ပွဲစဉ်တွေမှာအစင်ပြေချုံးမှုဖို့အတွက်ဆိုလို့ရှင်ကျွန်တော်အခုချိန်တည်းကကျွန်တော်တို့ကမကောင်းတဲ့အကျင့်တွေကိုပယ်ပြီးတော့တကယ်ကိုပြိုင်ဘက်တွေအပေါ်မှာလဲ respect ပေးတဲ့အားတွေကျွန်တော်တို့ကအများကြီးချက်ပြဖို့လိုလာပြီးဆိုတာကိုလဲကျွန်တော်အနေနဲ့ကဒီနေရာကနေပြီးတော့ပရသတို့ကိုဒါတောင်းဆိုချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ပြောခဲ့တဲ့ video ကလဲရှင်းသွားပြီဆိုတော့ကျွန်တော်ကဒီနေရာမှာပဲအဆုံးသတ်လိုက်ပါတော့မယ်ပရသအနေနဲ့ကဒီပွဲပေါ်ဘယ်လိုမြင်ပါသလဲခုမှမှမှတ်ချက်ပေးတော့ကြပါအဆုံးနဲ့ကြည့်ပြီးအတွက်လဲအားလုံးကိုကျေးဇူးများတင်ပါတယ်